ဟုတ်ကဲ့မချက်လေးဒါနောက်ထပ်ဒီမှာတော့တွဲနေတာလားဗလားမချက်လေးပြကြတယ်ပေါ့နော်အဲ့ဒီပေါ်လေးရောဒါပြောချင်တာလေးရှိဟုတ်ဟုတ်နေနေရောလေဟောလေတော့ပြောဟောပေါ့မဟုတ်ပါအောင်မမတွေပါတော့တော့အနုပညာမောင်မတွေပါလို့အဲဒီကတော့ကျွန်တော်တို့လုပ်ခဲ့တဲ့ character တစ်ခုကဒီပြိသက်ရင်နဲ့ရောက်လာတဲ့အခါကျတော့တွဲပြီးမြင်တာပေါ့နော်ဒါကျွန်တော်တို့တော်တော်လေးဝမ်းသာပါတယ်ဒီတစ်မှတ်ကလည်းအများကြီးဆက်လုပ်ဖို့ရှိပါတယ်သူနဲ့ဒါဆိုတော့တကယ်တွဲဖို့အစီအစဉ်ရှိပါတော့ဟောပါရှိပါဦးရာကျွန်တော်အနုပညာမောင်မတွေပါခင်ဗျာဟုတ်ညီမတွေပါเนี่ยจะดูโปรโมชั่นนี่ก็ดาพาด้วยแล้วสําหรับนี้ก็เปิ้ลเนาะอ๋อแคลนเดอร์ด้วยป่ะครับอ๋อทีนี้อ่ะนี่ก็อ่ะแป๊กเลยใหญ่เลยป่ะเนาะโอเคครับสนั่นเนี่ยซ่าไปแล้ว2รอบตัดๆเลเลๆด้วยอ่ะครับโอเคครับโอเคครับอ๋อหมดแล้วชูติงอ่ะแหละตัวเนี่ยไปต้วยพี่เมียนพี่เมียนเนาะเลยอ่ะเลิกเดี๋ยวต้วยพี่เลิกผิดตาป่ะเนาะปูพี่แล้วครับโอเคเลยมาเช็คเลยนะเนี่ยถ้าเมียนมาเราต้วยนี่ดาล่ะบาล่ะมาเช็คเลยไปจ้ะป่ะเนาะไอ้พอลีโอดาผมเจอขึ้นน่ะเลยสิอ๋อโอเคเนนี่ยอลิว่าเลยตะพี่เนี่ยว่าบ่บ่ฮู้ป่าวมองธรรมะดิบ่าเนาะตรงว่าอนุปัญญามองธรรมะดิบ่าอะลุเอ้อดีก็เราเจอเลิกได้คาแรคเตอร์ตะคู่อ่ะดิปริเทศยินเนี่ยยาวไว้ได้คาจ้ะรอต้วยพี่เมียนน่ะบ่เนาะถ้าเจอตลอดเลยว้านตาบาดิดีแท้มากก็แลอายี้เสร็จลงปู่ดิฉิบาดิตูเนี่ยကားရိတ်မှာကြာတော့2ယောက်ကပါဆိုမျိုးကနဲ့တဲဖြူဆိုပြီးတွဲပြီးမြင်သွားပြီးတော့ချစ်ပေးကြရယ်ပေါ့เนาะဆိုတော့ပရိသတ်တွေကလည်းအလို2ယောက်တွဲပုံလေးတက်လာရင်သဘောကျပေးကြရယ်ကွန်မန့်လေးတွေဆိုတဲ့ကောင်ဟောပေါ့เนาะအရင်ချစ်ပေးကြရယ်ပြီးတော့ဝိုင်းပြီးတော့ share ကြရယ်ဆိုတော့ဝမ်းသာတာပေါ့เนาะဟိုကိုယ်တွေပင်ပန်းခံပြီးကြိုးစားခဲ့တဲ့ဒီတစ်ခုကအရလက်လေးတစ်ခုထွက်သွားရယ်ပေါ့เนาะဆိုတော့အရလက်ကောင်လေးပရိသတ်တွေသဘောကျရယ်ဆိုနေတော့အဲ့ကြိုးစားအကျိုးနဲ့ပါရဲ့ရှင်ဟုတ်ဒါဆိုတော့တကယ်တွဲဖို့အစီအစဉ်ရှိပေါ့เนาะဟုတ်ပါရှိပါဦးရာကျွန်တော်အလူပြန်မောင်းနှမတွေပါခင်ဗျာဟုတ်ညီမတွေပါ哦ဒါကတော့ကျွန်တော်တေးဥဆောင်လာတဲ့ဒီဇက်ကောင်တစ်ခုပေါ်ပဲမူတည်ပြီးတော့ကျွန်တော်ဟိုအဲ့လိုမျိုးလေးရေးဖြစ်သွားတာပါဟာမနေရောင်ပြောအကူအကူစီမှာတော့လာပြီးတော့ caption တင်နန်းလာတက်ရမယ်နေစုံပုံတင်ဖို့ဆိုတော့ပါတင်ရမှာမသိဘူးလို့စဉ်းစားတော့အကူကြီးဆိုအရင်ရေးတက်တယ်ပေါ့နော်ဆိုရန်တော့အကူရเตปียวเลยหัวเลยบาซ้าจินเลยกูบาเวลาแกไปอ่ะมะเลยบาเลยยุ่งชินตุๆจี้จินเลยล่ะไม่หอกกูโหเลยเตบาผิดนี่ล่ะแหละโหเตปียวมากูอ่ะติมาบ่เตอาสาไม่จีลูกเตอ่ะแหละอาสาไม่จีอ่ะมั้ยตั๋วไอ้แกเนี่ยมาอาสาจีซิสิเนาะอาสาไม่จีတော့แอนเจนดโลဖြစ်တယ်အခုရောမနေ့ကဖြစ်တာအခုကောင်းသွားပြီဟောတဲ့ကိုလာနောက်နေတယ်ဘာလဲကိုင်းတူတူရှောက်လေခြင်းလို့လားဟာဆိုလို့ရှင်ကိုရုံးပေးတဲ့ချက်လိုက်ပို့ပြီမယ်နော်မနေ့ကစေခံသွားတော့လေစေခံသွားတော့ဘာဖြစ်လို့လဲအခုဘာမှဖြစ်တော့ဘူးဆိုဆရာဝန်ကပြောလိုက်တယ်ပြောတော့ဖိုက်တဲ့မှာကလေးလေးရှိနေပြီရဲ့ဟေးလေကိုသွားစီးသွားတာမဟုတ်ဘူးကွာကိုကိုရမ်းပြောတာပဲအဲဆိုကိုကကလေးပြီးဖြစ်တော့မှာပေါ့နော်ဟေးဟာကိုအလုပ်သွားတော့မယ်နောက်လည်းနောက်ကျနေပြီမို့လို့နော်ဒီနေ့မသွားလို့မရဘူးလားဒါကလေကိုတို့မှာကလေးရလာတော့မှာလေဒီတော့အလုပ်ကိုအရှင်ရတဲ့ပို့ပြီးစူးစမ်းရပါပေါ့။တရားဒီနေ့အိမ်မှာဘာမှမလုပ်နဲ့နော်။အလေးပြင်လည်းမမနဲ့။ကိုပြန်လည်းအားလုံးလုပ်ပြီးမယ်နော်။ဟုတ်။အဓိကတော့ဒီတောင်းမြန်တစ်ဖွဲ့သားလုံးရဲ့ဒါစူးစမ်းလို့ရတဲ့ရလက်ကောင်းတစ်ခုလို့ပဲကျွန်တော်ပြောချင်ပါတယ်ပေါ့နော်အဖွဲ့ကလည်းဒီတင်းဝောကတကယ်ကောင်းတယ်ကျွန်တော်တို့အများကြီးပဲဖြတ်တန်းခဲ့ရတယ်တော်တော်လေးနှစ်ကကြာသွားပြီပေါ့နော်ကိုဗစ်ကာလရောတခြားကိစ္စတွေရောဆိုတော့အခုကတော့ဒါဇက်ကားထဲမှာပါဝင်သူမှန်သမျှကဒါပြိသက်ရင်နဲ့ရောက်ရဆိုကျွန်တော်တို့သိရတယ်ဒီတော့ကျွန်တော်တို့စူးစမ်းထားတဲ့ရလက်ကဟိုအဆင်ပြေတယ်ပေါ့ကျွန်တော်လည်းဝမ်းသာရတယ်ဟုတ်ကဲ့နေရာတော့
เนี่ยเราอ่ะวันนี้เราเห็นว่าไอ้นาบีมาพี่ตัวนี้เราก็เนาะจะพูดได้เราวันนี้เราเดี๋ยวสามวันมาหอบบุตรอะไรจ้าอ้าวเราอ่ะมีไอ้โจซ่าท่าพี่เดียวจะมัวปริตติเดียใจเลยแม่เราเนี่ยเราโซยเราเปลี่ยวท่าไอ้บ่เนาะโซกูเลยปริตติเดียเล็กแค่เบบี้เราตบจ้าไปเดียวเนี่ยเราเปลี่ยวรับบ่เนาะโอ้ด่านุบิญญาเช่นเนี่ยกงลงกัดด่ากูอ่าวปริตติเดียตีมาบิวรันเลยแค่เจน่าโซเราเลยกูรู้มีอย่างละกันเนี่ยยาเลยปริตติเดียตบจ้าไปจ้าเลยโ
ခွန်အားတွေရတာပေါ့နော်ဆိုတော့အကုန်လုံးကျေးဇူးတင်ပါတယ်ရှင့်ဟာနေအဲ့လိုပဲဟာနေကားတက်တော့မြန်မာနေတို့ဘိုက်ကြီးရဲ့ဆင်းလေးရိုက်ရဆိုတော့ကိုယ့်ကိုဘိုက်ပွင့်ရေးတွေသဘောကျတယ်နေကိုယ်တိုင်းလည်းဘာလို့လဲတော့မသိဘူးအဲ့လိုချစ်စရာလေးပေါ့ပြီးတော့အဲ့လိုလေစိတ်ထဲမှာပုံမှန်ဟိုဝစ်ဆုံအကြက်တွေပါဝင်တော့မှာငါကအစီထွက်မလားပင်နောက်ထပ်အဲ့လိုစိတ်ပူနေရလို့ဆိုတော့ဘိုက်ပွင့်ရေးနေကြတော့လေဘာမှလည်းပူစရာမလိုကိုယ့်ခန္ဓာကိုယ်လည်းဘယ်သူမှမမြင်တော့စိတ်ကိုလွတ်လွတ်လပ်လပ်လည်းနေလို့ရတယ်မိကက်တွေဆိုတော့အများကြီးလိမ့်စရာမလိုဆိုတော့ပို့ပြီးတော့ပော့ပါပြီးတော့ပေါ့နော်အဲ့လိုဘလော့ကတရုတ်ဆောင်လာဆိုလည်းပို့ပြီးတော့အဆင်ပြေရလို့နေရအမြင်အဲ့လိုသဘောကျရပါတော့ပိုက်ဖွဲရင်လည်းဆိုပရိသတ်တွေချစ်ပေးရလဲကျေးဇူးတင်ပါတယ်ရှင့်ဟုတ်ကဲ့ဆိုတော့ဒါဒီဇက်သားလေးရတော့ဒါဒီဇက်သားလေးကကိုုံလေးရတော့ဒါကုစုံမျိုးခန့်နေကြတဲ့ကိုုံလေးပေါ့နော်ဆိုတော့ဒါကိုုံလေးရကိုုံလေးရရလို့မင်းလာတဲ့အခါကျရင်တော့ဒါသူ့ပုံသူ့ဒါဖေးကိုကြည့်ပြီးတော့ရောဘယ်လိုပုံစံလေးတွေဒါအဓိကအသားမီးတွေဘယ်လိုပုံစံလေးဖြစ်ကျင်လဲကုစုံမျိုးခန့်ကိုကြည့်ပြီးတော့အကြိုက်ဆုံးအချက်လေးပေါ့နော်သူ့ရှယ်လေးသားမီးတွေမွေးလာတဲ့အခါကျရင်ဟောဇလန်ကမမွေးလိုက်ဘူးလေဒါအဖေကြီးနဲ့ရပိုက်ပိုက်ကြီးနဲ့ပဲပြီးသွားပါအမွေးလာခဲ့ရင်တော့လေချောမှာဘောနော်အဖေနဲ့တူရင်တော့လေအမေနဲ့တူတော့လေဖြစ်စရာကောင်းပါဘူးဆိုတော့ကျွန်တော်အမှန်ရိုးတာပေါ့ဗျာမသိတော့တဲ့မလားအော်ကိုမင်းမဘာဖြစ်နေလဲဆိုတော့ကိုဖြူးဆိုင်ရမယ်ဆိုစိတ်နေပဲဘာဖြစ်နေလဲပေါ့တဲ့မလားမသိဘူးပြီးမှဒဲတို့ပြောလိုက်မှကနားလေတော့လားနော်ဟုတ်လားကဲလေးမှမရဘူးနော်ကိုတဲ့လာပြောပြောလို့မျိုးကဲလေးတော့ပြန်ပြီးတော့ memory ပြန်တက်လာတယ်ဗျာရေရတဲ့ပိုင်းလေးတော့ရှိမှာပေါ့နောက်သားကြည့်တွေ့ပြီးတော့အဲ့ကြောင့်ဖြစ်စရာလေးပရိသတ်တွေသဘောကျကြတယ်ပေါ့နော်ဆိုတော့အစားကြေးစေဟိုရိုက်တုံးကတော့ဒီလိုပဲဟိုဆင်းနေတောက်ချက်ပြရတော့လေတတိမထားပြီလားဒါပေမဲ့ဆင်းလေးပြန်တက်လာတော့ချစ်စရာလေးပြန်လာပါဆိုတော့နေသေးအဲ့လိုအပိုင်းပြက်လေးတွေဇလန်လေးတင်တဲ့အခါကျတော့ပရိသတ်တွေတအားကြိုက်ကြပြီးဥစ္စာ viewer တွေလည်းအများကြီး 1 million view တွေပါဖြစ်ကုန်တာဆိုတော့ဟိုဝမ်းသာရပေါ့နော်အဲ့လိုမျိုးလေးချစ်ဖို့ကောင်းတဲ့ဟာလေးကိုပရိသတ်တွေသဘောကျပြရနေပြောပါအရှင်ဟာအော် crash တာတော့မတူဘူးပေါ့နော်အဲ့တော့အရင်တော့ interview မှာနေဖြေဘူးပါ crash တာတော့မှဟိုဟာဆိုလည်းအဲ့လိုအရင်မရမကဒေဝီထောက်ချောက် character တွေဆိုလည်းအဲ့လိုမရမကယူမဲ့ဆိုတော့ crash team မျိုးပေါ့နော်ဒီမှာဆိုရင်လည်းကြိုက်ပေမဲ့အလွန်အနစ်နာခံတယ်အနွနာခံတယ်ပြီးတော့ကြတော့သူဘလောက်စုဟောက်ဟောက်အနွနာခံပြီးချစ်တဲ့အချစ်မျိုးဆိုတော့ချစ်တရားတော့မတူဘူးပေါ့နော်ဆိုတော့အဲဟိုနေတော့ဇန်ညုံသေချာဖတ်ပြီးတော့ဒီပေါ်မှာပဲမူတည်ပြီးတော့နေတော့မှုတွေပြောင်းသွားတာပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့နောက်ကုစုံမျိုးခန့်ဆိုရင်တော့ဒါသူချစ်တဲ့ကိုချစ်ပေါ့နော်ဆိုတော့ဘယ်တော့မှမူတော့နှစ်သက်တယ်အဓိကတော့ကိုတကယ်ချစ်သွားလို့ရှိရင်တော့အေးအေးချမ်းဆုံးလို့ပဲထင်ပါတယ်တဲ့အဲ့မှာဆိုလို့ဒီဇက်ကားထဲမှာဆိုလို့ရှိရင်လည်းတဲဖြူဒါတော့ကိုကိုတိုင်ကနှစ်ကကနဲ့ချစ်သွားတာဖြစ်တဲ့အတွက်သူလည်းချစ်တယ်ကိုလည်းချစ်တာဖြစ်တော့တကယ်ကိုအေးချမ်းတဲ့အိမ်တော်ကြီးတစ်ခုဖြစ်သွားတာပေါ့ဒါအကောင်းဆုံးပါပဲအမှန်တော့ဟုတ်ကဲ့ဒါလာတော့ဒါအနေအနေနဲ့ crush ရတဲ့အခါဟုတ်တယ်ကြိုက်တာကချီးနေတာနော်ဟုတ်တယ်ဟုတ်တယ်အမြင်မောကိုတကယ်ကြိုက်တဲ့ကောင်တော်လေးအများကြီးရှိမှာပဲတဲ့ဆိုတော့အဲ့လိုချီးနေလားမချီးပါဘူးဗျာအများကြီးပဲပေါ့ဟုတ်ပါဘူးအဲ့လိုတော့မဟုတ်ပါဘူးချစ်တဲ့ပတ်သက်ပြီးရန်ဖို့ရဲလို့ပြောလို့ရတယ်ကောင်းပါပုံမှန်တော့ပါချစ်တယ်အများကြီးပဲဟုတ်လို့မဟုတ်ပါဘူးလေအာနေတော့ရှိပါရိုက်ကူးရေးသေးတယ်အကြောင်းညာရိုက်သေးတယ်ထပ်ပြီးပြောထားလဲရှိတယ်အာပြီးတော့ကြာတော့ကားရိုက်သေးတယ်ပြောထားရှိရပေါ့နော်ဆိုတော့အာထွက်လာတဲ့အခါကျရင်ပြည်သက်တွေတွေ့ကြပါလိမ့်မယ်ရှင်ဟုတ်ဟုတ်ကဲ့တော့ဘုဆိုကြီးဖောင်းပိုင်းပြောချင်တယ်အော်ကျွန်တော်ပြိတ္တအားလုံးကျွန်တော်အများကြီးချစ်တယ်ကျွန်တော်အများကြီးဆက်လုပ်ဖို့ရှိပါတယ်အလုပ်တွေပေါ့နော်ကျွန်တော်ဒီဟို result တခုထွက်လာပြီဆိုတော့မှပဲကျွန်တော်တေချာလေးချပြကျင်တာဖြစ်တဲ့တော့ပေါ့နော်ပြောရတာရောအများကြီးပါပဲဟုတ်ကဲ့ပါဆိုတော့ဒါပြိတ္တကြီးလို့ဒါပြောချင်တဲ့စကားတွေရှိတယ်ကျွန်တော်တို့ဒီဒေါင်းမြန်တစ်ဖွဲ့သားလုံးကအများကြီးအားပေးရအတွက်ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်လည်းဒီထက်မှကအများကြီးဆက်လက်ပြီးစူးစမ်းသွားဖို့ရှိပါတယ်နော်ဟုတ်နေတော့ဒါမပြန်ကလေးလည်းပြီးတော့မှဆိုတော့ဗောနော်ပရိသတ်တွေကလည်းယင်းထဲမှာတခုခုကြံခဲ့မယ်ပညာတခုရလိမ့်မယ်လို့နေတို့ထင်ပါတယ်မျှော်လင့်ပါတယ်ဗောနော်ဆိုတော့နောက်ထပ်ကားတွေမှာလည်းနေတို့အများကြီးထပ်ပြီးတော့စူးစမ်းပြီးတော့ပရိသတ်ရှေ့ကိုလည်းထပ်လာခဲ့ပါမယ်ဆိုတော့ပရိသတ်တွေထပ်ပြီးတော့ဆောင်မြော်ပေးပါအောင်လို့ပြောချင်ပါတယ်ရှင့်ကျေးဇူးတင်ပါတယ်